ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအလေးကတော့ခင်ဗျာဒီအချိန်ကြီးမှာပေါ့နော်လူတိုင်းကိုခေါင်းစားစေနိုင်မဲ့သူဖြစ်လာမယ်လို့ကိုကိုယ်တိုင်တော့ထင်မထားဘူးဆိုတဲ့နတ်ဝင်ဝင်မြတ်ရအကြောင်းလေးပဲဖြစ်ပါတယ်နော်ဈေးထိုးတာလားစီလီကွန်ထည့်တာလားလက်ရောင်လိုက်တာလားဝေဖန်နေသူတွေကိုပြန်လဲဖြေရှင်းပေးလိုက်တယ်နတ်ဝင်ဝင်မြတ်ကတော့ပု္ပ္ပာဆန်သောမိန်းကလေးနတ်ဝင်ဝင်မြတ်နဲ့ပတ်သက်ပြီးပုရိသတွေကြောင့်ဘေးရီဖြစ်နေကြပါတယ်နော်ဟော်မုန်းပြောင်းလဲခြင်းကြောင့်လားခွေးသီးပြည့်ပြင်လာတာလားဆိုပြီးဒါရီနဲ့ပတ်သက်ပြီးတော့သူမကအခုလိုဖြည့်ရှင်းပြလိုက်ပါတယ်ပြိတ္တရဲ့အတွက်ဆေးထိုးတာလားစီလီကွန်ထည့်တာလားလက်ရောင်လိုက်နေတာလားအိုးစုပ်နေတာပါပဲနော်ကိုစိတ်နဲ့ပြောရင်နော်ကိုကသူများကိုဝေဖန်ရမှာကိုအရင်ရှက်ပါတယ်ဆိုတဲ့နှဝဝေမြင့်အင်တာနက်ပေါ်မှာဆိုရှယ်မီဒီယာပေါ်မှာပေါ်နေတဲ့အနေအထားအရဆိုရင်ပုံတင်လိုက်တိုင်းကတော့ကျောင်းညာအတွက်တွေကြောင့်ဒီဇိုင်းတွေပြောင်းသွားတာတွေကတော့အမှန်ပါပဲเนาะဓမ္မစကူးတင်တဲ့အခါမှာအညိုနဲ့အဖြူနဲ့တပတ်ကလေးနဲ့ပေါ့เนาะဆ ्याम လေးကဝမ်းသာရှိပါတယ်ဆ ्याम လေးရဲ့မိဘတွေကိုလှုပ်ကျွေးနေရတာလည်းဖြစ်ပါတယ်เนาะဆ ्याम လေးပြောင်းလဲသွားတဲ့ပုံမှာဆ ्याम လေးကိုနားလည်မှုတွေထားပေးစင်ကျင်ပါတယ်ဆိုတော့ဓမ္မစကူးဆ ्याम နတ်ဝဝင်မြစ်လေးကတော့ကလေးတွေကိုရင်ကျေးလိမ့်မှာစပေးတယ်တင်နေတဲ့သူဆိုတော့မြမဝတ်စုံကိုအမြဲလိုလိုဝတ်ဖြစ်ပါတယ်ကျမရဲ့အတွက်ရောမြမဝတ်စုံဝတ်တဲ့အခါကြည်ကောင်းမှုအတွက်ရောအကစားကိုလည်းတေချာလုပ်ဖြစ်တယ်ဆိုတဲ့နတ်ဝဝေမြေပု္ပ္ပာဆန်သောမိန်းကလေးနတ်ဝဝေမြေနဲ့ပတ်သက်ပြီးပုရိသတွေကြာဘေးရီဖြစ်နေကြပါတယ်ဟော်မုန်းပြောင်းလဲခြင်းကြောင့်လားခွေးစိတ်ပြင်းထားတာလားဒါတွေနဲ့ပတ်သက်ပြီးသူမကအခုလိုဖြည့်ရှင်းပေးလိုက်ပါတယ်ပရိသတ်တွေအတွက်